ဒေသိုက်တံတူတွေအတွက်ဝမ်ပါဆရာတဲ့င်းမှာ၅နှစ်အတွင်းအမြင့်ဆုံးစံချိန်တင်ဈေးကိုပြလဲရောက်ရှိလာတဲ့ပြည်တွင်း पे ဈေးတွေဆက်လက်မြင့်တက်နေပါတယ်။အခုဆိုရင်မပဲတံတန်းကိုစက်ငွေ6သိန်းခွဲကျော်သွားပြီဖြစ်သောဘင်းနောင်ကုံစီတိုင်ရဲ့ဈေးနှုန်းတွေမှာပေါ်ပြထားပါတယ်။အ धिक ဝဲလဲဖြစ်တဲ့အိန္ဒိယနိုင်ငံရဲ့ဝဲလူအားမြင့်တက်လာတာကြောင့်အ धिक တင်ဖို့ပြနေတဲ့မပဲပဲဒီစင်းနဲ့ပဲစင်းကုန်ဈေးတွေဟာ အခုနှစ်နှစ်ဆန်းပိုင်းကလည်းတစ်ပြေးပြေးမြင့်တက်နေပါဗျ။အခုလောပေစင်တွေမြင့်တက်လာတာဟာလွန်ခဲ့တဲ့2009ခုနှစ်နောက်ပိုင်းအမြင့်ဆုံးစံချိန်တင်ဈေးကိုရောက်လာတာဖြစ်သလိုအိန္ဒိယဝယ်လိုအားပေါ်မူတည်ပြီးဈေးတွေထက်မြင့်လာနိုင်ကြောင်းပေမျိုးစုံနဲ့နှမ်းကုန်တွေများအသင်းရဲ့အတွေ့အဉ်မှုဖြစ်သူကပြောပါတယ်ရှင်။